ိုင်နဲ့နှုတ်ကပတ်တော်ဝင်ငှချင်တယ်ဘာကြောင့်မလို့လဲဆိုတော့ကျမတို့အသက်တာဟာဘိသိက်ခြင်းမရှိဘူးဆိုရင်ဘာမှလုပ်လို့မရဘူးဖြစ်တယ်ဇာခရီးအခန်းကြီး၄အငယ်၆မှာဘာပြောလဲဆိုဤအမှုအားနဲ့ဘုခြေအပြင်ဖြစ်မှာမဟုတ်အာနာအပြင်ဖြစ်မှာမဟုတ်တန်ရှင်တော်ဝိညာဉ်တော်အပြင်ဖြစ်မယ်လို့ပြောတယ်ဟာလေလုယာတနည်းအားဖြင့်ကျမတို့ရဲ့တက်စွမ်းနိုင်ခြင်းတွေအပြင်ဘဝမှာအောင်မြင်မှာမဟုတ်ဘူးဖြစ်တယ်ဘုခြေဆိုတာဘလောက်တိကျမတို့တက်နိုင်လဲလူအင်အားဘလောက်ရှိသလဲစစ်အင်အားဘလောက်ရှိသလဲတော့ကျမတို့မှာ background တွေဘလောက်ရှိသလဲအဲ့ဒီအရာတွေကြောင့်အောင်မြင်မှာမဟုတ်အာနာကြောင့်လည်းအောင်မြင်မှာမဟုတ်ဘူးကျမတို့ရဲ့အစွမ်းစတွေတော့တက်စွမ်းနိုင်ခြင်းတွေကြောင့်အောင်မြင်မှာမဟုတ်ကျမတို့ကိုအောင်မြင်စေမှာတဘာဝလုံးတကူအဖြစ်ဖြစ်တယ်အာမင်အဲ့ဒီတဘာဝလုံးတကူအသက်ရှင်တော်ဝိညာဉ်တော်ရဲ့ဘိသိက်ခြင်းဖြစ်တယ်ကျမတို့ရဲ့တဆွမ်းနိုင်ခြင်းတွေဟာလေတဘာဝလုံးဖြစ်တယ်။ကျမတို့ကတဘာဝလုံးတဆွမ်းနိုင်နေသူဖြစ်တယ်။ဟာလေလုယ။အဲ့ကျမတို့ကတဘာဝလုံးလူတွေဖြစ်တယ်။တဘာဝလုံးအသက်ရှင်ဖို့ရတဲ့ဘုရားလိုရှိတယ်။အဲ့ဒီတော့ဘုရားကတဲ့မို့တဘာဝလုံးဘလို့ဖြစ်စေတယ်လေ။တဲ့မို့တန်ရှင်တော်ဝိညာဉ်တော်အပြင်ဘိသိက်ပေးခြင်းအပြင်တဲ့မို့တဘာဝလုံးဖြစ်တယ်။ဘာမှမဖြစ်လားဒါပေမဲ့တဘာဝလုံးလူဖြစ်လာတဲ့အခါလူတွေကဆူတောင်းပေးတဲ့ဟာလူတွေကအနာရောဂါငြိမ်းသွားလူတွေကလွတ်မြောက်ခြင်းနဲ့ခံစားရတယ်။အာမင်။တောင်းတဲ့လူတွေကစီးပွားလို့တဲ့မအောင်မြင်ဘူး။ဒါပေမဲ့တဘာဝလုံးတကူဘိတ်သိချင်တဲ့ပုံတက်ရောက်လာတယ်။အာမင်။လုံးကဲခါမှာစီးပွားရေးနဲ့အောင်မြင်လာ။အာမင်။ဟာလေလုယာ။အာမင်။ကျမတို့လူတွေကဘိတ်သိချင်ဖြစ်တယ်။ဒါပေမဲ့ဖရားရဲ့ဘိသိက်ခြင်းသူ့ဘုံမှာတက်ရောက်လာတဲ့အခါဟုတ်တချင်းနဲ့ရင်းနိုင်လာတယ်။အချင်းနဲ့ဆိုးနိုင်လာတယ်။ Music production နဲ့လုပ်နိုင်လာတယ်။အချင်းနဲ့ဆွဲနိုင်လာတယ်။ Design နဲ့လုပ်နိုင်လာတယ်။ Amen. Amen. လူတယောက်ကတင်လို့တက်တဲ့အရာကဘိသိက်ခြင်းမဟုတ်ဘူးဖြစ်တယ်။ဒါပေမဲ့မတင်တဲ့အရာတွေကိုပင်လင်လုပ်နိုင်လာတဲ့ရှင်တော်ဝိညာဉ်တော်ရဲ့တပါဝါကိုဘိသိက်ခြင်း나시보도아멘여러분요요이맨네맨네네다바와로닷시야아멘에트베테치모레할렐루야아멘디니마주마가바장뵤쳔네소이태양쳔시라이포마베부야가베테이삐쳔나마호베네부야가루오스와이포마레베테이삐레부야쳔아멘လူအုပ်စုလိုက်ပေါ်မှာဖခင်ဘိသိက်ပေးတဲ့ခါမှာအဲ့ဒီဘိသိက်ချင်းကလေဘာဖြစ်စေလဲဆိုလို့ရှိရင်တာမင်းအင်အားကြီးတာဖြစ်တယ်။ပတ်ဝန်းကျင်လေးကိုပြင်လေးပြောင်းလဲစေတာဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။ကျမတို့အတိမောရဲ့လို့လည်းတန်ရှင်တော်ဝိညာဉ်တော်ရဲ့ဘိသိက်ချင်းဟာကျမတို့တယောက်ချင်းစီတိုင်းအတွက်ပဲအစစ်သင့်ရှိတာမဟုတ်ဘဲနဲ့လူအုပ်စုလိုက်ပေါ်မှာလေဖခင်ကဝိညာဉ်တော်ကိုတောင်းလောင်းပေးချင်တာဖြစ်တယ်။ဟာလေလုယာ။ဒါကြောင့်တင်တာလူအုပ်စုတဲ့အပါဝင်နေဖို့ရန်ရလို့အဲ့ဒါချမ်းသာတယ်မှာကျမတို့ချစ်ချင်ပေးဆိုလူအုပ်စုတွေပုံမှာတန်ရှင်တော်ဝိညာဉ်တော်စဉ်းစားတာအချင်းချင်းကျမတို့မြင်ရတယ်အဲတော့ကကျမတို့မြင်ရတယ်မောရှေရဲ့ဝိညာဉ်ခွဲပေးတဲ့ခါမှာလူတယောက်စီကိုပဲအဲ့ဒီမှာဘုရားကခွဲပေးတာမဟုတ်ဘူးလူ90ပုံမှာအလုံးပုံမှာအုပ်စုလိုက်ပုံမှာဝိညာဉ်တော်ကိုတွန်းလောင်းပေးတာဖြစ်တယ်ဟာလေလုယာအာမင်ဒီနေ့ကတော့မင်းမထိုက်တန်နဲ့မင်းမယူသွားဆိုဘုရားပေးလိုက်တာမဟုတ်တခါတည်းမှာဘုရားကအုပ်စုလိုက်ပုံမှာဝိညာဉ်တော်ကိုတွန်းလောင်းပေးတာဖြစ်တယ်တယောက်နှစ်ယောက်ပုံမှာရွေးပြီးတော့စဉ်းစားတာမဟုတ်ဘူး။အုပ်စုလိုက်ပုံမှာတန်ရှင်တော်ဝိညာဉ်တော်စဉ်းစားတာ။ဟာလေလုယာ။အာမင်။အဲ့တော့ကျမတို့တိမုန်ဘုရားကအုပ်စုလိုက်ဘုရားကဘိသိက်ချင်ဟာတယောက်ချင်တာဖြစ်တယ်။အာမင်။ကျမတို့သူချမ်းသာမှာဒီကွာကြည့်ရအောင်။ယေရှုခရစ်ဒုတိယဆုံးအခန်းကြီး9အခန်းငယ်23မှ24။ The Jesus Yeah.
看那谁问你阿龙吧，对不对？你别忘看那谁问你。
တွေမှာအပေါ်ရင်မဲပါတဲ့အရာတွေကိုမှတ်တမ်းမတင်ဘူးဖြစ်တယ်။ဟာလေလုယာဘာလို့ဆိုဖယားကန်ဂရန်ရှင်လဲ။ဖယားကအပေါ်ရင်မဲပါပြီးနှလုံးသားမပါတာဖယားဂရန်ရှင်လဲ။အဲ့တော့ဖယားကဒီညမှာမှတ်တမ်းတင်တဲ့အခါမှာတင်းတင်းညွတ်တဲ့လူလူချင်းရှိနေတာကိုမှတ်တမ်းတင်ထားတာမဖြစ်နိုင်ဘူး။ဖယားသခင်ကအဲ့ဒီလူတွေရဲ့တင်းတင်းညွတ်တဲ့ဆိုစိတ်နှလုံးခန္ဓာဝိညာဉ်ကတင်းတင်းညွတ်တဲ့ဖြစ်နေတာကိုမှတ်တမ်းတင်ထားတာဖြစ်တယ်။Yeah.
စက်တွေပိတ်ထားမင်းတို့ဖယားနဲ့ဆိုင်တာမလုပ်ရဧဝံဂေလိမဟုတ်ရနမိတ်လက္ခဏာမလုပ်ရအချိကဲတွေအပြောအဲ့ဒီခါမှာဘာလို့တလဲဆိုရင်ယုံကြည်သူတွေကတညီတညွတ်တဲ့စီဝေးတယ်ဟာလေလုယာအာမင်ကျွန်တော်တို့ပဲနဲ့ဆက်လေးမှာတညီတညွတ်တဲ့စီဝေးတယ်တယောက်တစ်ပေါက်မဟုတ်အာမင်အာမင်ဟောပေါ်ရေးကြည့်တရားပေါ်ရေးကြည့်မိတဲ့ရင်ထိုင်ရအောင်ဟောရင်လောက်ရအောင်တော့မဟုတ်တညီတညွတ်တယ်ပြောတညီတညွတ်တယ်ဟာလေလုယာအာမင်တညီတညွတ်တဲ့စီဝေးတဲ့အခါမှာဘာဖြစ်တယ်လဲဆိုအဲ့နေရာမှာတယ်မြေကြီးတွေလှုပ်တယ်ဟာလေလုယာဟာလေလုယာအာမင်စီဝေးတော့အရင်ဒီတော့လို့ရတနည်းအားပြောမယ်ဆိုတန်ရှင်တော်ဘုညင်တော်ရဲ့အရှင်ကနည်းနည်းလေးမဟုတ်ဘူးဖြစ်တယ်Hallelujah. Amen. အရှင်ဟုတ်ကြီးမားစွာတုံ့လုပ်လေ။ Amen. ဒီအပေါ်ရလေးပဲဖြတ်လျှောက်သွားတာမဟုတ်ဘူး။ဟုတ်တယ်ဟုတ်တယ်။ Hallelujah. Amen. ဒီဘုရားသခင်ကအဲ့လောက်ဒီအရှင်ဟုတ်ကြီးမားစွာလှုပ်လှုပ်ချင်။အဲ့ဒီခေတ်ကာလမှာအရှင်ဟုတ်ဘလောက်ကြီးတယ်လဲဆိုတာကျွန်တော်တို့ကြည့်ကြည့်မယ်ဆိုရင်နမိတ်လက္ခဏာတွေရတယ်။ရေတော့ထမင်းစားတယ်လို့ပဲဖြစ်တယ်။ဝါနမိတ်လက္ခဏာတွေကဘာဖြစ်လဲပဝါကိုပေးလိုက်ကျမ်းမာသွားတယ်ဟုတ်လားပြီးတော့အဲ့ခေတ်မှာဘလောက်ထိနမိတ်လက္ခဏာတွေဖြစ်တယ်လဲဆိုလို့ရှင်ထောင်တကားတွေပွင့်သွားတယ်နော်ပေထရုလိန်နေလူတွေကလဲပြီးတော့ရှေ့မှာတည်သွားတယ်အဲ့တော့ခွလိန်နှောင်းနဲ့တည်တာတွေပဲမရှိသေးဘူးဘာလို့ဆိုဝိညာဉ်တော်အရှိန်ဟုန်လို့လေဟာလေလုယာဟာလေလုယာလာလေဟိုမှာတွေ့တယ်မဟုတ်ဘူးလားအမေအတော့မနေနဲ့နော်ဟုတ်ပြီအဲ့တော့ဘာဖြစ်လဲဝိညာဉ်တော်ရဲ့အရှင်ဟောကဘလောက်ပြင်းတယ်လဲဆိုတော့ပြောချင်တယ်နည်းနည်းလေးမဟုတ်ဘူး Come on There is more တပ်ပြီးတော့ရှိသေးတာဖြစ်တယ်အာမင်အာမင်အရင်မချင်းနဲ့ကျွန်တော်တို့လည်းအခုချင်းနေနဲ့အရင်ချင်းနဲ့ရမယ်တလောက်ပြရကောင်းပြန်လာတာကျမတို့တမန်တော်ခေတ်ကာလထက်ဖယားခင်အလုပ်လုပ်တဲ့အရာကြီးကြီးမှမြင်ချင်ဘူး။ဟုတ်ကဲ့။အဲ့ဒီအတွက်ကျမတည်ကျမတယောက်တည်းတက်ချွာနေရုံနဲ့မရ။ Yes sir. အဲ့ဒီအတွက်ကျမတယောက်တည်းအစာရှောင်ရုံနဲ့မရ။ဟုတ်ပါရဲ့။အဲ့ဒီအတွက်ကျမတယောက်တည်းဖယားစက်တော့စိတ်အားကြီးနေရုံနဲ့မရ။ဒီနေ့ပေထရုရောမှာအတူတူဆူတောင်းမဲ့တပည့်တော်120ရှိတယ်။ Hallelujah. Amen. အဲ့ဒီခေတ်ကာလမှာအတူတူကနေ့တိုင်းနေ့တိုင်းတညွတ်တဲ့စီဝေးပြီးဆူတောင်းနေတဲ့တပည့်တော်တွေရှိတယ်။နေ့တိုင်းနေ့တိုင်းမှာစီဝေးပြီးတော့ဖယားခင်ဂျေဇုတော်ကိုချီးမွမ်းပြီးတော့နှုတ်ကပတ်တော်ကိုလေ့လာနေတဲ့အသင်းတော်ဆိုတာရှိတယ်။ဟာလေလုယာ။အာမင်။ဟဲ့ကျမတယောက်တည်းတကြွရမှာကျမတို့အားလုံးဖြစ်တယ်။ကျမတို့အားလုံးကတညီတညွတ်တဲ့ဖယားကိုဆာငတ်ဖို့ရတယ်။အာမင်။ဟာလေလုယာ။အာမင်။ဟဲ့ဘာဖြစ်လာလဲမြေကြီးတွေတုံ့လုံးလာတယ်။ဒုစရဲ့နမိတ်လက္ခဏာတွေဖြစ်လာတယ်။ကဘာကြီးကဘလုံးမြန်လဲဆိုအအိုးပွေရလုတာမညာနေမဟုတ်ဘူးအအိုးပွေရလူတွေဖြစ်တယ်ထူးဆန်းတဲ့လူတွေဖြစ်တယ်ဆိုတာမြန်တော့ပါပဲအာမင်ဟုတ်တယ်အဲ့ဒီချိန်ကာလဒီကာလဖြစ်တဲ့လေ yes အဲ့ဒီချိန်ကာလဒီကာလပဲနောက်မှလုပ်ဖို့ရန်ကဆန္ဒမရှိပါနဲ့အခုကာလမှာကျွန်တော်တို့ဖြစ်ချင်တဲ့ဆန္ဒရှိရတယ်အဲ့ဒီတချို့တို့တညတညွတ်ထဲဖြစ်ရအောင်ခဏစိတ်ဝိညာဉ်ပဲပါခဏမပါလောက်ဒီမှာဘွေးရလေးစတောင်းပေးမယ်နော်အဲ့ပြီးတော့အဲ့ရတဲ့ရနော်လားလေရတော့ပါလားအဲ့လည်းမပါလောက်တကယ်ပရဒိကမပါလောက်ဘွေးညမပါလောက်နော်ကြောက်ပေးခဏစိတ်ဝိညာဉ်ပေါင်းခုစလုံးပါရဟာလေလုယာအာမင်ကဘဦးချမ်းမှာလူတွေကလေအရှက်ညင်ညွတ်တဲ့အခါဘလောက်တော့ဖြစ်တယ်လဲဆိုကဘဦးချမ်းခန့်ကြီးဆက်တယ်အငယ်၆ဘာဖြစ်တယ်လဲဆိုရင်သူတို့ကရဲတိုက်ကြီးတစ်ခုကိုစောက်ကြတယ်အရှင်ညီညွတ်လုံးလုံးဖယားခင်ကမစင်မိတာအဲ့မှာဖယားခင်ကသူတို့ဘာပြောတယ်လဲဆိုရင်အငယ်၆မှာပြောတဲ့စကားသာရဖယားကကြည့်ရှုလို့လူတစ်မျိုးနဲ့စကားတစ်မျိုးနဲ့ရှိပြီဖြစ်သူတို့ဒီအမှုကိုအကူပြုကြပြီယခုချက်စီတရားတို့အစီတောင်မရှိသူတို့ဒီပြုကြတယ်သူကဘာလို့မချူစားလဲဆိုရင်အဲ့ဒီရဲတဲ့ကြီးကိုစောက်ပြီးတော့ဖယားခင်စီသွားမယ်လို့သူကဆုံးဖြတ်ကြတာဖြစ်တယ်။ဒါပေမဲ့ဖယားခင်စီအဲ့လိုသွားဖို့တော့ဖယားအလိုမရှိဘူး။ဖယားဘက်ကနေပဲလူကိုကယ်တင်တာဖြစ်တယ်။အာမင်။အာမင်။လူဘက်ကနေတော့ဖယားစီသွားဖို့ဖယားကလူကိုယေရှုကိုပေးတာဖြစ်တယ်။အာမင်။ဟာလေလုယာ။အာမင်။
လူတွေကစူးစားတယ်အဲ့ဒီခါမှာသူတို့ကအုတ်တေဆောက်ပြီးတော့တဲတွေုံနဲ့နောခါတဲ့ပညာတွေအားလုံးရှိရှိသမျှအကြံဉာဏ်တွေထုတ်ပြီးအားလုံးစုပြီးတော့ပေါင်းလိုက်တဲ့အခါလုံနိုင်တယ်သူတို့ကဘလို့တိရမသူတို့စောက်လဲဆိုကောင်းကင်တိတိကံဖြစ်တယ်အဲ့တော့ဒီမှာဘုရားရှင်ပြောတဲ့စကားသိကောင်းတယ်သူတို့ဒီကျန်စီသမျှတို့အစိတမရှိပြုကြလိမ့်မယ်တတိယပြောရမယ်ဆိုညင်ညွတ်တဲ့အခါမှာလေဘယ်သူမှတားလို့မရဘာမှလည်းတားလို့မရဖြစ်အောင်လို့လုပ်တာဖြစ်တယ်မဖြစ်ဖြစ်တဲ့နည်းနဲ့ဖြစ်လာတယ်ဟာလေလုယာဖယားမပါဘင်းနေတော့မှဖြစ်နေဘရောတွေ့လားဖယားကမပါဘူးဖယားကအကြံစီလားဟာဟုတ်ဘူးဖယားကုန်ကြီးပါလားမပါဘူးဒါပေမဲ့သူတို့အားလုံးညင်ညွတ်တဲ့အခါမှာဖယားမပါဘင်းနေတော့သူတို့ကလုံနေကြတယ်ဖယားကဘယ်လောက်ထိပြောလဲဆိုသူတို့လည်းအစည်းသားမရှိလုံကြလိမ့်မယ်ငါမတားရင်ဒီကောင်လေးမဖြစ်ဖြစ်အောင်လုံအောင်ဖြစ်တယ်အဲ့နေရာမှာဘာမြင်ရလဲဆိုလူတွေစီလုံးချင်းတကောကဘယ်လောက်တော့ကြီးလဲအင်းအားကဘယ်လောက်တော့ကြီးလဲဆိုတော့ကျွန်တော်တို့ကဒါပေမဲ့ဖယားမပါကျွန်တော်ပြောမယ်ဖယားသခင်ကပါမယ်ဆိုရင်ဟာလေလုယာအာမင်ဘယ်လောက်ထိတော့ကြီးပါတဲ့ခင်ဗျာဖြစ်သွားတယ်အာမင်ဟာလေလုယာအာမင်ညညတည်းဖြစ်မယ်ဆိုရင်ဘလောက်တော့မှကြီးမားတဲ့အမှုတွေဖယားသခင်နဲ့အတူတူကျမတို့လုပ်နိုင်အောင်မလဲ Yes ဒီနေ့တယောက်တည်းနဲ့ရဲရိုက်ကြီးကိုမတိဆောင်နိုင်ဘူးဟုတ်ပါရဲ့တင်တည်တဲ့ထိတော့မှပြီးသွားမှာမဟုတ်ဘူးအဲ့ရဲရိုက်ကဟုတ်ပါရဲ့ဟုတ်လားဟုတ်ပါဒီနေ့လူအများနဲ့တညတညတည်းဖယားသခင်ကိုကျမတို့ချင်းကမယ်ဆိုရင်ကြီးမားတဲ့အရာတွေအစီတာမရှိကျမတို့တတ်နိုင်မှာဖြစ်တယ်အာမင်ဒီနေ့တင်ဖို့အစီအတာတွေရှိနေတလားတင်မထိုးပေါက်နိုင်ဘူးလားအချို့နေမြေတွေတင်မထိုးပေါက်နိုင်ဘူးလားလူဟုတ်စုလိုက်အစီဝေးနဲ့ဖယားခေတ္တမှာ check up ဖို့လိုအပ်တာပါအာမင်တင်တယောက်နဲ့အစာရှောင်နေုံနဲ့မလုံလောက်ဘူးဖြစ်တယ်ဘေးရခင်ကျုံပြောမှာငါနဲ့အထူးစားရှောင်ရအောင်ဘေးရခင်ကျုံစားရှောင်အခုပြောတာမဟုတ်ဘူးပြီးမှပြီးမှနော် Okay အဲ့တော့ tomorrow အထူးတော့အစာရှောင်ဖို့လိုအပ်တယ်အာမင်အထူးတော့ဆုတောင်းဖို့ရန်အတွက်လိုအပ်တယ်ဟာလေလုယာအာမင်ဟောတဲ့အရာတွေအတွက်တောင်မှစီးလုံးပြီဖြစ်အောင်လူကလုံနိုင်နေဆိုရင်ဟောတဲ့အရာအတွက်စီးလုံးရမှာယေဟာတော့လေဖယားခင်အတွက်ဖြစ်တယ်အာမင်သရှင်တော်ဝိညာဉ်တော်ကိုဆောင်ရွက်ခြင်းအတွက်ဖြစ်တယ်ဘယ်တော့ရဲ့တာရဲ့လှူရှားခြင်းတွေအတွက်ကျွန်တော်ဆောင်ရွက်ရအာမင်တညီတညတ်ထဲရှိရမှာအာမင်ယေရှုကအဲ့ဒါကြောင့်မလို့ကောင်းကင်ကိုမတက်ကြွခင်မှာဆုတောင်းတဲ့ခမည်းတော်စီမှာကိုယ်တော်တဲ့လောကီသားတွေကတဲ့ကိုတော်ကိုယုံကြည်မဲ့အကြောင်းသူသူအပေါင်းတို့ဒီတလုံးတဝရဖြစ်လျက်တဲ့ယောဟန်ခန်းကြီးစခုအငယ်27မှာအဖကိုတော်ဒီကျွန်တော်လိုက်ရှိတော်မူပြီကျွန်တော်ဒီလေကိုတော်လိုက်ရှိတော်မူတကယ်ဆိုသူသူအပေါင်းတို့ဒီငါတို့လိုက်တလုံးတဝဖြစ်စေခြင်းမှာဆုတောင်းပါလေဟိုတယောက်ကတော့ကျွန်တော်နဲ့အတူရှိဖို့ဆုတောင်းပါလေလို့မပြောသူသူအပေါင်းဟာလေလုယာယုံကြည်တော်သူတွေတပည့်တော်တွေအပေါင်းတို့ယေရှုနဲ့တလုံးတဝရဖြစ်ဖို့ရတော့ဆန္ဒရှိအာမင်အဲ့ယေရှုရဲ့ဆန္ဒဖြစ်တယ်ယေရှုရဲ့ဆန္ဒကကျွန်မတယောက်လေးယေရှုနဲ့တလုံးတဝရရှိဖို့မဟုတ်ထို့သူအပေါင်းတို့ဒီတဲ့မှာထိုင်နေတဲ့လူအားလုံးဟာလေလုယယေရှုခရစ်တော်ကိုယုံကြည်တဲ့အားလုံးကဆန္ဒတစ်ခုတည်းရည်ရွယ်ချက်တစ်ခုတည်းဟာလေလုယအာမင်အလုံးတစ်ခုတည်းကိုလုံးမယ်ဆိုရင်ဘာဖြစ်မလဲလောကီသားတို့ကကိုရောကိုယုံကြည်လာကြမှာဖြစ်တယ်အဲလိုယေရှုကဆုတောင်းနေတာဖြစ်တယ်အဲအောက်ဆုံးမှာအငယ်23မှာဘာပြောသေးလဲဆိုရင်ကိုရောကိုချစ်တော်မူတဲ့သူတို့ကိုလည်းချစ်တော်မူကြောင်းလောကီသားတို့ဒီသိစေခြင်းကလည်းကောင်းကိုရောဒီအကျွန်ုပ်အပေးတော်မူသောဘုန်းတော်ကိုကျွန်ုပ်ဒီတော်သူတို့အားပေးပြီယေရှုကဘာပြောလဲဆိုရင်ဖခင်ရဲ့ကျွန်တော်တို့နဲ့သူတို့နဲ့တလုံးတဝရဖြစ်ရအောင်ဖယားကြီးကျွန်တော်တို့နဲ့ကျွန်တော်တို့နဲ့ဆိုတာကိုရိုနဲ့ယေရှုခမီးတော်နဲ့ယေရှုတလုံးတဝရယ်အဲ့ဒီပြင်သူတို့အားလုံးနဲ့လေကျွန်တော်တို့တလုံးတဝရယ်ဖြစ်ရအောင်အာမင်အာမင်အာမင်အဲ့လိုဖြစ်ရင်ကျွန်တော်ကသူတို့ဘုန်းတရားကိုပြီးမယ်တဲ့အာမင်အာမင်အဲ့ဒီဘုန်းတရားအရှိန်ဝန်ပြင်းတဲ့ဘုံတည်းဖြစ်တယ်။အလုံးမကြီးမားတဲ့ဘုံတည်းဖြစ်တယ်။အာမင်။အာမင်။ကျွန်တော်တို့ရဲ့အရာကလူတစ်ယောက်ချင်းစီတိုင်းတော့ပဲပေးတဲ့အရာမဟုတ်ဘူးဖြစ်တယ်။လူများစွာတော့ပေးတာ
အဲ့လူများဆိုတာတော့ပြီးတဲ့ခါပါအဲ့လူများဆိုတာပဲကောင်းကြီးရဖို့မဟုတ်ဘူးဖြစ်တယ်ပဝင်းချင်းမှာရှိနေတဲ့လူတွေဖခင်ကိုသိတာဖြစ်တယ်အာမင်ပဝင်းချင်းမှာရှိတဲ့လူတွေကဖခင်ရဲ့ဘုံအတရေကိုမြင်ဖို့ဖြစ်တယ်အာမင်ဒီကမ္ဘာမှာတော့ကျွန်မပြောတာကိုမြင်လားမြင်ပါတယ်ခရစ်သင်တယောက်တည်းအတွက်ပဲဖခင်ကအသက်ရှင်နေချင်တာပေါ့ဟုတ်ပါတယ်ဒီခံခံစားတော့ပဲလေမဟုတ်သေးဟုတ်ပါတယ်ပဝင်းချင်းတခုလုံးကဖခင်ကိုမြင်ဖို့ရတယ်ယေရှုယေရှုဖခင်ကအလိုရှိတာဟာလေလုယာအာမင်အဲ့ဒီတန်ရှင်တော်ဝိညာဉ်တော်ဟာထုတ်ပိတ်နေချင်တယ်ဘာလို့ပြီးလဲဆိုရင်တလုံးတဝရဖြစ်စီတယ်ကျမတို့အာမင်သမီးတော်ရေယေရှုရေကျွန်တော်တို့အားလုံးရေဘသူကတလုံးတဝရဖြစ်စီတယ်တန်ရှင်တော်ဝိညာဉ်တော်တလုံးတဝရဖြစ်စီပြီးတော့ဘုံနဲ့လွှတ်ချုပ်ပေးတာဖြစ်တယ်အာမင်အာမင်အာမင်ဒီနေ့ကျမတို့အသင်းတော်တွေထဲမှာဝေးပြားနေတယ်ဝိညာဉ်တော်ရဲ့အရှင်ဟောရိုးစေတာဖြစ်တယ်ဟုတ်ပါတယ်ဒီနေ့သင်ဘိသိချင်းကိုလေးစားရဆိုရင်တကြီးတညွတ်ထဲဖြစ်ဖို့ရတော့လေးစားရအောင်အာမင်အာမင်ဒီချို့လူတွေကတကြီးတညွတ်ထဲဖြစ်ဖို့ရတော့တိတ်ပြီးတော့ဦးစားမပေးဆန္ဒမရှိဘာလဲတူလေဘိသိချင်းကိုမလေးစားရတဲ့အတူတူပဲဖြစ်တယ်ဘိသိချင်းကိုကျွန်တော်လေးစားဖို့ရတော့လို့အာမင်ဖခင်ကသူ့ရဲ့ဘိသိချင်းကိုပေးတဲ့အခါမှာအမြဲတမ်းတလုံးတဝရခန္ဓာကိုယ်တစ်ခုမှာကျွန်မပြောမယ်လက်တွေရှိတာမှန်လားမှန်ပါတယ်ဟုတ်လားဦးအင်္ဂါတွေရှိတာမှန်လားမှန်ပါတယ်အဲ့မတယောက်ရဲ့ body system နဲ့တယောက်ရဲ့ body system နဲ့မတူဘူးဖြစ်တယ်ဟုတ်ပါဘူးဟုတ်တယ်နော်ဟုတ်ပါတယ်ချင်းတွေ့တော့လက်အချောင်းပုံစံချင်းမတူဘူးလက်ပွေရာချင်းမတူဘူးအထဲမှာရှိတဲ့ cells တွေမတူဘူးနော်တွေးကြောတွေရဲ့လုံးလုံးပုံတွေမတူဘူးတွေးခုံနှုံးတွေမတူဘူးနှလုံးခုံနှုံးတွေမတူဘူးအရင်ကအိုးစရာကောင်းတယ်လူချင်းတူရင်ရုပ်ချင်းစေးရင်တော့မအထဲမှာမတူတဲ့စိတ်ပိုင်းတွေများကြီးရှိတယ်ဟုတ်ပါဘူးဒါပေမဲ့အဲ့ဒီကဘာကြောင့်မို့လို့လဲဆိုတွေ့ body ရဲ့ structure အရာသူကဘာဖြစ်သွားတယ်ဆိုပြောင်းလဲသွားတာဖြစ်တယ်ဟုတ်တယ်နော်ဟုတ်ပါဘူးဒီအသင်းတော်တွေကိုလေဒီတိုင်းပဲဘုရားခင်ကအသင်းတော်တစ်ခုနဲ့တစ်ခုဘုရားကဘာလို့ပေးထားလဲဆိုမတူတဲ့ဘိသိက်ချင်းတွေနဲ့ဘိသိက်ထားတာဖြစ်တယ်အာမင်ဟာလေလုယာအာမင်အဲ့တော့အသင်းတော်တစ်ခုထဲမှာသင်ကပါဝင်ပြီဆိုရင်တလုံးတဝရဖြစ်ဖို့လိုတယ်အသင်းတော်ထဲမှာအာမင်အာမင်အသင်းတော်ကနမိတ်လက္ခဏာအတွက်တောက်လာနေဆိုမိတ်ဆွေလည်းနမိတ်လက္ခဏာအတွက်တောက်လာနေဆိုအသင်းတော်ကတန်ရှင်တော်ဝိညာဉ်တော်အတွက်ဆန်ဆောင်ရတယ်ဆိုရင်မိတ်ဆွေလည်းဆောင်ရဖို့လိုတယ်အချို့တွေကအောက်ဆူလိုက်ပြီးတဲ့ချင်းတွေမှာသူတို့မပါလာဘူး။မြင်းနဲ့ကြံကြံခဲ့။အဲ့လိုဖြစ်ချင်လို့ဆိုရင်တက်ကိုခန္ဓာနဲ့တလုံးတဝရပြန်။အဲ့ကိုခန္ဓာပေါ်မှာဖျားထားတဲ့ဘိတ်တဲ့ချင်းကိုတက်ကမြင်ရ။အာမင်။ခေါင်းဆောင်တွေကပြောရင်တော့လည်းမပြောရင်တော့လည်းမြင်ရ။အချို့မပြောလို့မသိဘူး။မပြောရင်လည်းသိနိုင်တဲ့နည်းလမ်းတွေအများကြီးပဲ။ဟုတ်ပါဘူး။ဟာလေလုယ။ဆုတောင်းမယ်ဆိုရင်Hallelujah. Amen. ဖခင်ဒီအသင်းတော်ရဲ့ DNA ကိုသင်တို့ပြောပါမယ်။ကျမတို့လည်းအချင်းချင်းပြောနေတာပဲ။ Hallelujah. Amen. ပြီးတော့ဖခင်ကိုယ်တိုင်လည်းပြောပါမယ်ဖြစ်တယ်။ဒီအသင်းတော်ကဖခင်ကအလုံးလုံးချင်တဲ့အရာတွေ။တကြီးတကြီးတွေကျမတို့ကဖြစ်ဖို့လိုအပ်တယ်။ကျမတို့အသင်းတော်ကတန်ရှင်တော်ဝိညာဉ်တော်နဲ့တွားတဲ့နမိတ်လက္ခဏာကိုယုံနေ။ဤကိုမမတို့အားပေးပါရစေ။တကယ်ပဲပလုံးတဝရဖြစ်ပြီးဒီအသင်းတော်ရဲ့ဘိသိက်ချင်းသင်တကယ်ခံစားချင်နေဆိုရင်တဲ့အတက်ကုန်တယ်တလုံးတဝရဖြစ်နေမို့လို့ဟုတ်ပါတယ်တဲ့ခယုံချက်ကတတကျမတို့ခယုံချက်ကတတဘေးအလူရဲ့ခယုံချက်ကတတဆာငတ်ချင်းကတတနော်ဟာဘလောက်ပဲပြောပြောမနဲ့မဆိုင်ဘူးအဲ့ဒါတို့အလုံးနော်မနဲ့မဆိုင်ဘူးဟလားအလုံးဝေးထရအောင်တလဲငါမပါဘူးတို့ပဲလုံးမစေးနော်အေးအေးဝေးကလေးတို့ပါမရအဲ့ငါမပါဘူးတို့လုံးမစေးဟလားစုတောင်းပေးပါစုတောင်းပေးဘူးဟလားအလုံးနေရဲ့အဲ့တော့ရဖိတ်တဲ့ချင်းမိတ်ဆွေကျမပြောမယ်စိတ်ကူးမညင်နဲ့မတရားဘူးဖြစ်ဟုတ်ပါရဲ့ဒီခန္ဓာအတွက်ဖယားကင်ထားထားတဲ့ဘုံဟာဒီခန္ဓာအတွက်ပဲဖြစ်တယ်အာမင်ဟာလေလုယာအာမင်အပြစ်မှာတည်တဲ့ရှိနေတဲ့အရာတော့မပါအဲ့ကျမတို့ဟာတလုံးတဝရတဲ့အသင်းတော်အနေနဲ့စိတ်နှလုံးတလုံးတဝရတဲ့ဖြစ်ဖို့လိုတယ်ဝိညာဉ်နဲ့မှတလုံးတဝရတဲ့ဖြစ်ဖို့လိုတယ်ခန္ဓာအရာနဲ့တလုံးတဝရတဲ့ဖြစ်နေဖို့လိုအပ်တယ်အာမင်
အချို့လူတွေကမို့ YouTube ကနေအတင်းတော်လမ်းတက်တဲ့လူတွေရှိတယ်။အဲကျွန်တော်ပြောမယ်မတူဘူးဖြစ်တယ်မိတ်ဆွေ။တကယ်ပဲမိတ်ဆွေရဲ့ပါဝင်ခြင်းနဲ့မတူဘူးဖြစ်တယ်။ဟုတ်ပါတယ်။ခန္ဓာစိတ်ဝိညာဉ်သုံးခုစလုံးနဲ့အတင်းတော်နဲ့တရုံတော်ရဖြစ်နေဖို့လိုအပ်တယ်။အာမင်DNA ကတဲ့အထဲထဲမှာရှိနေဖို့ရတော့လို့အဲ့ဒါရှိခြင်းနဲ့စိတ်ရှိဖို့ရတော့လေသိရေးကြီးတာဖြစ်တယ်အာမင်တဲ့နမိတ်လက္ခဏာတော့မယုံကြည်ဘူးဒါပေမဲ့တဲ့အံ့ဩတယ်သူတို့ကြတော့နမိတ်လက္ခဏာဖြစ်တယ်လာကြဘာလို့မဖြစ်တာ DNA မတူဘူးမိတ်ဆွေတညီတညွတ်ထိုင်ဖြစ်ရအောင်အာမင် Hallelujah အာမင်ကျမတို့တလုံးတဝရဖြစ်မယ်ဆိုရင်ကြီးမားတဲ့အမှုတွေကျမတို့လုပ်နိုင်မှာဖြစ်တယ်အာမင် Hallelujahအရင်ကတည်းကဖြစ်ခဲ့ဘူးသမ ्या အာယံအားလုံးထက်ဒါပဲကြီးမားတဲ့အမှုများတယ်။သင်တယောက်တည်းနေတော့ခံစားရတဲ့ဘိသိက်ခြင်းနဲ့မတူတော့တဲ့အရာတွေ။သင်ဟာသင်တော်ထဲမှာလူအုပ်စုလိုက်ရဲ့ဘိသိက်ခြင်းကိုသင်ခံစားရတဲ့ခံပါမတူတော့ဘူးဖြစ်တယ်။သင်တို့ဒါလည်းမတူတော့ဘူး။အသင်တော်ရဲ့ပဝင်းခြင်းလည်းမတူတော့ဘူး။နိုင်ငံရဲ့ဝင်းခြင်းဟာလည်းလုံလုံပြောင်းလဲသွားမှာဖြစ်။အာမင်။ Come on.ကျမပြောချင်တယ်အားလုံးပဲထိုဘိသိက်ခြင်းကိုဆံလိုက်ရအောင် Yes Corporate anointing ကိုဆံလိုက်ရအောင်လူအုပ်စုပေါ်မှာဖခင်ရဲ့အလုံးလုံးပဲဘိသိက်ခြင်းကိုဆံလိုက်ရအောင်အရှိန်ဟုန်ပြင်းတဲ့ဘိသိက်ခြင်းကိုဆံလိုက်ရအောင် Amen ပို့လို့ဟာထောင်ထဲကျတဲ့အချိန်မှာသူနဲ့အတူတူသီလနဲ့အတူတူသူတို့ချီးမွမ်းကြတယ်ဖခင်ကိုလျှောက်စလုံးနှလုံးသားတစ်ခုတည်းရည်ရွယ်ချက်တစ်ခုတည်းဆန္ဒတစ်ခုတည်းအလုပ်တစ်ခုတည်းကိုအတူတူလုပ်ကြတဲ့အခါဘာဖြစ်လဲထိုနေရာမှာထောင်တကားတွေပွင့်သွားတာဖြစ်တယ်။တပောက်ဘလုံးဘိတ်သိမ့်ခြင်းတွေတိုက်ရောက်လာတာ။အာမင်။ထောင်တကားကထွက်သူအလကားတွေမပွင့်ဘူး။ဟုတ်ပါဘူး။တပောက်ဘလုံးပွင့်စေတာဖြစ်တယ်။အာမင်။ဒီအချိန်မှာဖြစ်လေတပိုးတူတဲ့အချိန်မှာဖြစ်တယ်။ထောင်တကားပဲပွင့်တာမဟုတ်ဘူး။ကောင်းချီးမင်္ဂလာကဘယ်သူတွေပေါ်မှာလာတိုက်ရောက်တယ်လဲ။အဲ့ဒီထောင်ထဲမှာရှိတဲ့လူတွေဘိတ်လေဖယားကိုတိတ်ခွေရတယ်။DUMC အသင်းတော်ရဲ့တရားဟောချက်များပဲဖြစ်ပါတယ်။မိတ်ဆွေအားမလေးရှားနိုင်ငံမှာနေထိုင်နေဆိုရင်ဒါမှမဟုတ်မလေးရှားကိုအလဲပတ်ဖြစ်ရောက်ရှိနေတယ်ဆိုရင် DUMC အသင်းတော်ရဲ့ဝိပုကိုယ်ခွင့်ခြင်းအစီအစဉ်မှာလာရောက်ပါဝင်ပါလို့ယေရှုနာမ၌ဖိတ်ခေါ်လိုပါတယ်။အပတ်စဉ်တနင်္ဂနွေနေ့နေ့လယ်3နာရီခွဲနဲ့အင်္ဂါနေ့ည7နာရီခွဲတိုင်းမှာဝိပုကိုယ်ခွင့်ခြင်းအစီအစဉ်ရှိပါတယ်။အတူတကွာလာရောက်ပါဝင်ပါလို့နှွေးထွေးစွာနဲ့ကြိုဆိုချင်ပါတယ်။